ก็มาจรุไอ้เอทริกก็ต้องอ่ะอิ่มไม่ปิ๊วท้องเป๋เลยยောက်ตุโลคันซ่าอ่ะเลยเปียติล่ะจ้าแฟลชไอโฟนตะลงยุ้ยไล่ตากะอะหมายจิปูพี่รออโจชิบาเลยมั้ยโอเคเกมมิ่งโฟนอิ่มตะลงสร้าเปอร์ฟอร์แมนซ์ยังกาวเลยเกมซอฟต์แวร์ฟีเจอร์สิแหละอสงปาเลยเปีย SOC ส่วนเนี่ย Helio G99 เนี่ยโอเคป่ะเกมมิ่งโฟนตลอดไม่เหมือนดิรุดิต้มปูด้วยส่วนตะชู่เนี่ยไอ้มาอคัดด้วยอ่ะมีผิดไหนเลย maybe แคเมราบายลีช็อตหาမျိုးเป็ดผิดๆปอเนาะshot လက်ရှိဖုန်းဘက်ကနေလာပို့သွားတဲ့ Asus ROG Phone 8 Pro gaming ဖုန်းဆိုပေမဲ့လို့တချို့နေရာလေးတွေမှာတော့ gaming sense အရင်ကြီးမရဘူးအရှိက ROG Phone 7 နဲ့ရှင်ရောပါရီกว่าမလဲဘယ်နေရာမှာ compromise လုပ်ထားမလဲအဆုံးနေကြည့်ရအောင်ဒီဖုန်းကအရင်နှစ်တောင်လာလို့ fan ဘာညာဆုံဆုံလင်လင်နဲ့ ultimate version ဆိုတာမျိုးမလာတော့ဘူးဗျာ Pro ပဲဒီ Pro ကဒီဇိုင်းမဲ့ရတော့ gaming ဖုန်းဆိုတော့နည်းနည်းထူးထူးแท้ๆเลยရှိอ่ะป่ะเนาะဒါမှလည်းဂိမ်းပါတယ်ဆိုရင်အားရပါအကန်လို့ကောင်းမယ်။နည်းနည်းကြမ်းတဲ့ user တွေဆိုရင်ပြစ်ပေါက်လို့ကောင်းတာပေါ့။နည်းနည်းထူတယ်လေးတယ်ဆိုနေပြီမဲ့အရင် review တော့ပူတဲ့ ROG Phone 7ထက်ကိုပို့ပြီးတော့ပေါ့တယ်။236 gram ကနေ222 gram 15 gram လောက်ပို့ပြီးတော့ပေါ့သွားတာပေါ့เนาะ။ box လည်းနည်းနည်းလေးဆန်လာတယ်။ဒါပေမဲ့ down နေရာကျွန်တော်တို့ရှာတယ်ထောက်တယ်ဆိုတဲ့ဟာမျိုးမခံစားရဘူးဗျာ။ကန်ရတာကောင်းတယ်။ပြီးတော့ ROG Phone 7တော့အထူအား depth wide 3 mm gaming phone လို့ဒါကျွန်တော်တို့ကအောက်ဤတိခံပြီးတော့လိုက်ရောလိုက်ရတာပေါ့နော်ပုံမှန်ဖုန်းလုံးတက်ကအဆင်မပြေဘူးဗျာအားလုံးကကဘာလဲတက်ပြီးတော့ခြင်ကြအောင်ပါပေါ့နော်ဒီမှာဆိုရင်အထူက 8.9 မီလီမီတာပဲရှိတာဒါကျွန်တော်တို့မန်ယူရှောက်မီနိုင်ငံတော်ကလူတွေတော်တော်များများကြိုက်တဲ့ Note 13 Pro Plus နဲ့အတူတူပဲပြောချင်တာကပုံမှန်ဖုန်းတစ်လုံးနီးပါးအတိုင်းကိုဖြစ်လာပြီပေါ့နော်ဝမ်းတက်ခြင်ရလည်းပို့ပြီးတော့ fit ရှိလာတယ်နောက်ဘက်ကလား Fashion Blackလုံးဝဒီ glass material ကိုပေါ့ matte ပုံစံလေးပြန်ပြီးလုပ်ပေးထားတာ။ကိုင်းကလုံးဝ smooth ဖြစ်တယ်ဗျာဒီလား။ပြီးတော့ဒီ smooth ဖြစ်တဲ့နေရာကနေပြီးတော့သူ့ရဲ့ line လေးရောက်တဲ့အချိန်မှာနည်းနည်းလေးထစ်သွားတယ်။အဲ့ဒါ iPhone ကိုင်နေကြသူဆိုရင် Apple logo နားမှာလေးထစ်သွားတယ်ဆိုရယ်ပုံစံမျိုးလေး။ညာအဲ့လို feel မျိုးရတယ်။နည်းနည်း quick ကတော့ကိုင်ရတာချောတယ်ပေါ့နော်။အရင်မကောင်း။ပြီးသူ့နောက်မှာအရင်တော့လိုမျိုး transparent ဘာညာတွေမရှိတော့ဘူးဗျာ။အဲ့အစားကို enemy vision ဆိုရယ်ဒါမျိုးပြေးနေရဲ့ programmable mini LED တွေနဲ့ပြန်ပြီးတော့လုပ်ထားတာအဲ့ဒါအလုံးစုစုပေါင်း340မှာတက်လုံးရှိရဲ့သူက game ဆော့ရဲ့အချိန်မှာတမျိုး lock လုပ်ထားရဲ့အချိန်ဆိုရင်သူ့ရဲ့ battery level ပြတာမျိုးလို့အချိန် notification အဲ့ဒီမတူတာလေးတွေပေါ့နော် even ကျွန်တော်တို့ camera ရိုက်မယ်ဆိုရင်တောင်မှ countdown လေးတခါတည်းဒီအနောက်လေးမှာ run ပြီးနေမှာပေါ့နော်အဲ့မျိုးမကြိုက်ဘူးဆိုရင်လည်းကိုကြိုက်တဲ့စာသားကော့ကိုထည့်လို့ရတယ် maybe ကိုကိုချစ်သုံးလေးလို့ပါတော့ထည့်ခြင်းနဲ့ထည့်ပေါ့နော်ဆန်တော့မဆန်တော့တင်တယ်နော်ဆန်တော့30ဘာပဲပြောအရင်မြန်မာလူကြီးပေါ့နော် LED မီထွန်းလာတဲ့ဆိုင်တော့ဒါလေးကနည်းနည်းလေးပို့ပြီးတော့ style လေးကြရတယ်ခစ်ရှိပြီးရလို့ပြောလို့ရတယ်ဒါ camera bump ကတော့ထူတယ်ဘာကြောင့်ထူရတယ်လဲဆိုတဲ့အကြောင်းကိုလည်းကျွန်တော်ဒီ camera အကြောင်းမှာဆက်ပြီးတော့ပြောပြမှာပေါ့နော်ဖုန်းရဲ့အပေါ်မှာက mic လေးတစ်ခုရှိတယ်ညာဘက်မှာကထုံးစံတဲ့သူရဲ့ air trigger လေးရှိတယ်စိတ်မကောင်းစရာကတော့အရင် ROG Phone 7 Pro ကလိုမျိုး ultrasonic မဟုတ်တော့ဘူး swipe တွေ slide တွေညာပုတ်ဆွဲတာဘာညာdown press ดิอะไรอกลงว่าต้องรู้ไม่ย่าတော့อูปะเนาะแต่อย่างน้องอ่ะเบ้บองอ่ะเนเน่ปู่ပြီးတော့ก้วยတယ်ဆိုတော့လေเนเน่ခဖြစ်တယ်ဆိုတော့နှိပ်ရတာအဆင်ပြေရပြားတလား even ကျွန်တော် ROG Phone 2တုံးကတော့มาတော်တော်လေးအဆင်ပြေခဲ့တယ်လက်နဲ့ကွက်တီကိုသွားကြနေอ่ะဒါပေမဲ့ဒီကောက်မှာကျွန်တော်တို့အဲ့ electric ကတော့ရတာအဆင်မပြေဘူးတောက်ပဲလဲရောက်တို့ခံစားရတယ်ဗျာတိလား maybe ကျင့်တာမရစရာလည်းဖြစ်နိုင်တယ်ပေါ့เนาะကျွန်တော်လည်းဒီ ROG Phone 2ရဲ့အရသာကိုမမေ့နိုင်သေးရလဲဖြစ်ကောင်းဖြစ်နိုင်တယ်ဒီခါကျရင်ကျွန်တော် memory ကိုမေ့လို့မရဘူးဗျာဒီကောင်ကတော့battery ဖောင်းလို့ကျွန်တော်တို့မတုံးတာတော့တော်တော်လေးကြာသွားပြီပေါ့ဘုံလုံး rocker power button ဘာမှပြောစရာမလိုတကယ် gaming sense ရတယ်မမာတောင်တောင်လေးဆက်ဆက်ကလေးပေါ့နော်အောက်မှာ type c တွေ sim ejector တွေ speaker တွေနှစ်ချက်ပေါက်တွေအခုချိန်ကြီးနှစ်ချက်ပေါက်ထည့်ပေးကြလဲ ROG ကတကယ်ကြောတွက်ပြစဉ်းစားထားပြီရပေါ့ပြီးတော့ IP68 ပါလာမယ် gaming phone တွေထဲမှာဒီကောင်ကပထမဦးဆုံးပဲအဲ့တော့ဇတိလိုက်ရတာ ROG phone 7 ultimateedition တော့အဲ့လိုမျိုး evo active cooler ဒီဖုန်းကမပါတော့ဘူးသူတို့ဖြုတ်လိုက်ပြီပေါ့နော် overall ရတော့အရင်လုံးက gaming phone တွေလောက်ကို gaming vibe လုံးဝမရတော့ဘူးအာနည်းနည်းမရတော့ဘူးပေါ့နော်ဒါပေမဲ့300တာကန်ရတာပို့ပြီးတော့ကောင်းပါတယ် display size က 6.7 inches ကိုမှာမှာ LTPO AMOLED panel ပေါ့နော် 6.7 ရနောက်ပိုင်း phone တော်တော်များများတုံးနေကြတာသူတို့ရဲ့ဘေးပေါင်တွေကြောင့်သာကျွန်တော်တို့မတူဘူးလို့ထင်ကြတာပေါ့နော်ဒီ size ပဲ LTPO ဆိုတော့1:120Hz ကအမြဲတမ်း variable refresh rate လုပ်လို့ရတဲ့ phone အကယ်၍ကျွန်တော် game ဆော့မယ်ဆိုရင်တော့165Hz အများဆုံးထွက်အောင်လုပ်ပေးနိုင်တယ်ဒါပေမဲ့လည်း game တော်တော်များများ14Hz မှာလည်းဂိတ်ဆုံးနေရ14Hz ဆိုတော့နတ်မမှန်သေးဘူးဗျာဆိုတော့165Hz ပါလာတော့ကျွန်တော်တို့
ฟิวเจอร์พรูฟဖြစ်တယ်ဗော။ဘယ်နှစ်ချက် typical ကိုထောက်ချော်ရရမယ်။အဲ့တော့မှမှာထုံးစံတဲ့ HG content ဘာညာကြည့်မယ်ဆိုရင်2005နဲ့စီအမြင့်ဆုံးရမယ်ဗျာ။ Okay peak level ဒီ auto ဒီခဏလေးမိထားမယ်ကျွန်တော် manual တိုင်းဒီတိုင်းလေးကိုအဲ့လိုဆွဲတင်တာတော့မှတော်တော်လေးလင်းနေတယ်မှာပါတယ်ဗောနော်။ resolution ကတော့ 480 plus ပဲရမယ်။3040ပေးရတဲ့ဖုန်းတစ်လုံးမှာတော့အဲ့ဒါတော်တော်လေးနည်းတယ်လို့ပြောလို့ရတယ်။ maybe battery life အတွက်ကိုအရင်ကြီး message တင်တာလည်းပါကောင်းပါမှာဗောနော်။ဒါမှကျွန်တော်မကြိုက်ဘူး။ဒါမဲ့ experience ကတော့ထုံးစံနိုင်မယ် AMOLED ဖြစ်တဲ့အတွက်ကြောင့်မလို့ contrast sharpness ဘာမှပြောစရာမလိုဆူဆူတောက်တောက်လေးနဲ့လင်းလင်းလေးပေါ့နော်အရင်တော့အဲ့လိုမျိုးအပေါ်အောက်အဲ့လို forehead တွေချင်းတွေအရင်အကြီးကြီးမရှိတော့ဘူးဒီ patch ကို taste လေးလေးပဲ yeah အဲ့ဒါကြောင့်မလို့ကျွန်တော်တို့ကလည်းဒီ phone ကနည်းနည်း normal phone နဲ့ပို့ပြီးတော့တူလာရဆိုပြီးတော့ပြောတာပေါ့နော် screen body ratio ပို့ပြီးတော့မိုက်သွားတယ် gamer တွေအတွက်ဆိုရင် responsive cap mic နဲ့ရတဲ့ text လေးလို့ပြောလို့ရတယ်။ audio ဘိုင်းတော့ကအရင်တော့အတိုင်းပဲ stereo speaker ပါလာမယ်။အသံထွက်ကတော်တော်လေးကျယ်တဲ့ထဲမှာပါတယ်။အပေါ်ဘက်က speaker လေးကလည်းနည်းနည်း front facing ပုံစံမျိုးရောက်တော့ဖတ်ကြည့်ပါညာဆော့ရအဆင်ပြေတယ်။ဒါပေမဲ့ front facing ကဒီတော့က front facing လောက်တော့မဟုတ်ဘူးပေါ့နော်။ဒီမှာဆိုတကယ်ကိုအရှိကိုနှစ်ခုလုံးကိုတခါတည်းပေးထားတာ balance လည်းဖြစ်တယ်လို့ခံစားရတယ်။ဒီမှာကျတော့အဲ့လောက်ထိ balance မဖြစ်ဘူး။အောက်မှာလည်းနည်းနည်းပါပါညာသွားအုပ်တာမျိုးလည်းရှိတယ်ပေါ့နော်။ဒါပေမဲ့တခြား phone တွေနဲ့ရှင်မယ်ဆိုရင်တော့ base တန်တော်တော်လေးထွက်တယ်လို့ပြောလို့ရတယ် gaming phone အစ်စ်ဆိုရင်တော့အကောင့်လို့ SOC လူတိုင်းညွှန်မှန်းကြပါပဲဒီမှာလဲခွဲခွင်းရဲ့ stand by ပေါ့ agent 3ပါလာတယ်ကျွန်တော်တို့အရင်တုန်းက agent 3ကို review လေးကြည့်ဦးမှာဗျာဒါလားဘာမှကိုထပ်ပြီးတော့ပြောစရာမလိုတော့အောင်ကျွန်တော်တို့လည်းဆန်ပြီးသွားပြီ battery efficient ဘယ်လောက်ထိဖြစ်လဲဘာညာလဲပြောပြီးသွားပြီပေါ့နော် RAM က 16GB ပါလာမယ် internal storage က 512GB gaming မှာရနိုင်တဲ့ setting က mobile legend ဆိုရင် graphic ကို ultra frame rate ကို super ရတယ်ဖတ်ကြည့်ပါဆိုရင် graphic ကို smooth ပြီးတော့ 90fps ပွင့်ပါပေါ့နော် call of duty mobile မှာဆိုရင် graphic ကို medium ပြီးတော့ frame rate ကို ultra နဲ့ဆော့လို့ရတယ်ဆော့ရသမျှ game တော်တော်များများကတော်တော်လေးလေး smooth ဖြစ်တယ်လို့ပြောလို့ရတယ် maybe 165Hz လောက်ထိတင်နိုင်မယ်ဆိုရင်မသိမနာပို့ပြီးတော့ဆော့လို့ကောင်းသွားတယ်လို့လို့ပေါ့နော်ဒါမှမဟုတ်လဲ phone ကပူတယ်တခြား flash level ပုံစံမျိုးပဲနည်းနည်း numbers လေးသိအောင်လို့ကျွန်တော်ဒီ bashman လေးလည်းတခါတယ်ဒီမှာတိုင်းပြီးတော့ပြထားတယ်ပေါ့နော်တာမယ်ပိုင်းတော့က bashman တိုင်းနေတဲ့အချိန်မှာအပူဆုံး58 cine grade ထိသွားတာပေါ့ game ဆော့မယ်ဆိုရင်လည်းပထမဦးဆုံး minute 20လောက်မှာနည်းနည်းလေး phone ကပူတယ်ဗျာဒီလားပြီးအဲ့ကနေမှာ refresh ပြီးချင်းသူပြန် control လုပ်ရင်းနဲ့နွေးတယ်ဒီလက်ထဲမှာနေလို့ရရဆိုတဲ့အနေထားပေါ့ frame rate drop တာဘာညာတော့တခါမှတော့မရှိ phone ကပူပါသွားတော့ကျွန်တော်ပေးဆက်လိုက်ရတဲ့အထက်မှာ battery capacity ဘိုင်းလေးပါသွားတာပေါ့နော်အရင်ကတော့6000လက်ရှိကတော့9500ပုံမှန်ဖုန်းတွေထက်ကတော့ still များနေတုံးပဲဒါပေမဲ့ gaming ဖုန်းတစ်လုံးနေနဲ့ကျွန်တော်ပြန်ကြည့်မယ်သူရဲ့ပြိုင်ဘက် Redmi Redmi Note 9 Pro မှာ6500ပါနေရဆိုတော့နည်းနည်းနေတယ်လို့ပြောလို့ရတယ်ဗျာဒီလား Redmi Note 9 Pro နဲ့လည်းကျွန်တော် comparison လေးလာဖို့ရှိရပေါ့နော်အမြန်ဆုံးကြည့်ချင်တယ်ဆိုရင်တော့ကျွန်တော် channel ကို like follow subscribe လုပ်ထားမှာရလိမ့်မယ် Agent 3ဆိုတော့ကျွန်တော်တို့ battery life ကလည်းအများကြီးလိုက်ပြီးတော့ပြောစရာမလိုဘူးဗျာ full brightness ထားထားတယ် wifi နဲ့ game တနာရီစီဆော့ကြည့်ရ mobile ချက်မှာ 14% ကုန်တယ် pubg မှာ 17% cod မှာ 19% လောက် yeah ဆိုတော့ကျွန်တော် game ကိုအတကုံ special ဆော့လို့ရတယ် charging speed ကတော့အရင်နေ့တိုင်းပဲ 65 watt ဒီဖုန်းမှာထည့်ပေးထားတယ် 0 to 100% အားအပြည့်ပြန်သွင်းမယ်ဆိုရင်တော့ minute 50ဝင်ကျင်လာလို့ကြာတယ်ပြီးတော့ rog ဖုန်းတွေမှာပထမဦးဆုံး 15 watt wireless chargingဒီဖုန်းမှာထည့်ပေးထားတယ်။ကင်မရာဘက်မှာ main lens 50 megapixel ပါလာမယ်။ပြီးတော့ 32 megapixel trace steady lens နဲ့ 30 megapixel ultra wide lens ဆိုပြီးတော့တုံလုံးပေါ့နော်။ကျွန်တော်ပုံတွက်ကြီးကြည့်ရတော့ vivid ဖြစ်တယ်။ TTV HDR မစိုးပါဘူး။ 1x 2x 3x color ဘိုင်းမိုက်တယ်။ဒါပေမဲ့ gaming ဆိုတော့လက်ရှိအချိန်မှာတော့ ultra wide မှာ color shift လေးတော့နည်းနည်းလေးဖြစ်နေရပေါ့နော်။ portrait ကတော့အသားကြီးနည်းနည်း smooth ဖြစ်တယ်ပေါ့နော်။ selfie က skin tone လေးမစိုးပါဘူး။ DD ဘိုင်းလေးလည်းမိုက်တယ်။view တက်ကို red camera က 8K 24 frame per second နဲ့ flash level တိုင်းအမြင်ဆုံးရလို့ရတယ် selfie က 1080p ကိုမှမှာ 30 frame per second နဲ့ပြီးတော့ပုံမှန် OIS ESD မဟုတ်ဘဲနဲ့ Asus Zenfone 10မှာကျော်ရည်မြင်ဘူးတဲ့ 6800 hybrid gimbal stabilizer ဆိုဒီကောက်မှာပါလာတယ်ဆိုတော့ camera ဘိုင်းက flash level နဲ့ရှင်လို့မရဘူးဆိုရင်တော့မှာ gaming phone တွေထဲမှာတော်တော်လေးကောင်းတဲ့camera ပေါ့နော် security ဆိုရင်ကျော်ရည်ဒီလိုမျိုး analog display fingerprint နဲ့လို့ရမယ် fixation တော့ရမယ်ထုံးတယ်နိုင်မယ်ညံ့တယ် UI ကတော့Android 14ကိုမှမှာ base ROG UI ပေါ့ animation တွေ sound effect တွေ gaming sense ရတဲ့ gamer channel တို့ပဲပြောကြပါစို့ပြောထုံးစံတိုင်း gaming features တွေအတွက်ကိုပို့ပြီးတော့ဆုံဆုံနေတုံနိုင်ဖို့ထိန်းချုပ်ဖို့ Armory Crate ဆိုတဲ့ app လေးရှိတယ် ROG user တွေကတော့အဲ့ဒါပြောနေကြမလို့တော့ဘူးပေါ့ဒါပေမဲ့ဖုန်းဈေးကတော့340ရှိတယ်ဈေးမသေးဘူးဆိုရတဲ့ပါတယ်ဗျာဒီလား Blu-ray ဝတ်တင်လဲဆိုရင်ဖုန်းနဲ့ game ကိုအတကုံ sort တဲ့သူတွေပြီးတော့ camera ဘိုင်းပါညာကိုတိတ်ပြီးတော့မတုံးတဲ့သူတွေဗျာ game shop ဆိုရင်တော့ shooting game လေးနည်းနည်းပါးပါးပါညာဆော့ရတဲ့သူတွေအဆင်ပြေတယ်ဒီ AI ပါညာကိုစိတ်မဝင်စားမှတော့ဖြစ်မှာပေါ့နော် Samsung ကလုပ်တယ်လို့မျိုး anyway yeah ကိုက gaming features တွေတခြား fancy
ฟีเจอร์ที่เซ็งเหมือนจะเกมกูเลยตีบีโร่มาสู้เปล่าเราไปสู้ไม่ได้ทีละเราส่วนน้อปีที่แล้วไอ้จีโจ้เอซูสกายที่ฟงกูซอฟต์แวร์อัปเดตมีจากด้วย2 years ไปปีอ่ะสอ ลิซี่ปีใหม่อันนี้ถามมาเราเกมมาสู้บูส่วนจะใช้แฟลชไฟฟงตะลงช่วยได้ทักอันนี้อาจจะปูบีโร่อาจจะชิบาเลยไหมดูเปล่าเนี่ยจะลองชมเชื่อไปอะไรแบบนี้